Brand Sweet Brew က California Brew နဲ့ပေါင်းစပ်ထားပြီးအမြင့်တဲ့မြန်မာစွာပါဝင်တော့ One Man လို့ကျမ်းမာလှပပေးတာပေါ့ပြီးတော့အသားအယူကြီးကြီးလေးလी Brand Sweet ညရင်တောက်လိုက်ဆလီးပြရကျွန်တော်တို့မဆိုင်ဘူး။ဟောအေဘော်ဒီဒီမှာအမိမပေါ့ဘာမြောက်လဲပေါ့အဲ့လိုထင်ကြတော့ဟောတကယ်တော့လေဟိုတချို့အရင်နည်းဆုံး fan တွေသိပါတယ်။တကယ်ပါကိုနေကိုဘာမှမဆိုင်ဘူး။ပထမအစည်းအဝေးများတဲ့ plan ကတော့နေ့မကောင်းကင်မှာစီစဉ်ထားတာတို့နဲ့ fan တွေနဲ့တွေ့ဖို့အစီအစဉ်ရှိတယ်။ဒါပေမဲ့ကိုဘွားရိုက်ထားတဲ့အချိန်နဲ့ပြီးတော့လုံးလက်လက်ခံထားတဲ့အလုပ်တွေကမပြတ်တာကြောင့်တို့နဲ့မတွေ့ဖြစ်ဘူးပေါ့နော်။အဲတို့နဲ့အချိန်တူပဲရထပ်ပြောပါအောင်မယ်။ plan ရကြိုက်ပါတယ်။ dark chocolate မှာကြိုက်တာ။ကျွေးလို့ရှိကောင်းရှိလောက်လည်းမင်းတို့တင်တယ်။တို့ကျွေးမယ်အမေတို့အဖေတို့တော်တို့ကျွန် fan တွေပေါ့နော်။ဒါကိုပင်ကောင်းလားပေါ့။ကျွန်ပြီးတော့ခင်မင်းနေရတဲ့လူတွေပေါ့။ဟောအဲ့ဒါလေးဟိုအခုလွယ်လွယ်လပ်လပ် interview ဖြေတယ်လို့ပေါ့နော်ဒါဖြေလိုက်လို့လည်းမရဘူးရှိတယ်ပြောတယ်ရှိတဲ့လူယူပြစ်မှာလားအဲယူတဲ့လူကပိုတကယ်ချစ်တာလားဆိုတော့အများကြီးမူတည်ပါတယ်အဲပြီးတော့ကိုယ့်ရဲ့အသက်အရွယ်အပိုင်းခြံပေါ်မူတည်ပြီးတော့မှစဉ်းစားတွေးခေါ်မယ်အပိုင်းအများကြီးရောက်ပါတယ်ဒီနေ့အောင်မှဟိုကျွန်တော်မျိုးရည်နဲ့စကားပြောပြတဲ့အခါမှာဟာယူရတော့မယ်လေသာသမီမွေးဖို့ချိန်နေရဒီချိန်မှတော့ဘတ်သွားပြီလို့မဖြစ်နိုင်ဘူးသာသမီမွေးလို့ရှိရင်တော်တော်အိုမှသာသမီရဲ့လှုပ်ဆောင်စားရတော့အဲအများကြီးတော့ရတာပေါ့ဒီလိုပြောတော့မလိုက်တော့ပါဘူးကျွန်တော်ဖုံးဖုံးနောက်ကိုလိုက်ပါမရတော့ဘုံကြီးဝစီတဲ့တဲ့ပေါ့ဘုံကြီးကပ်ပြရအမြဲလုံးကောင်းတော့လို့ဖုံးဖုံးချင်မှရှောက်ပြီးတော့ဆရာတော်ရှင်သာနာပိတ်ကဆိုတရားပေါက်လာပြီတပည့်နဲ့ဒီနေ့ကအိမ်မှာပဲရှိမယ်ဘာလို့လဲဆိုတော့လေနောက်တော့ချင်းလေးလုပ်ပြီးတော့ချင်းဆိုတာ album တစ်ချက်လုံးမဟုတ်ပါဘူး seasonal greeting တွေပါပဲအခုဆိုတကြံပြီးတော့တကြံချင်းလေးလုပ်ပြီးတော့အဲ့ဟာကိုအာယုံစိုက်ဖြစ်နေပါတယ်အဲ့ဒါကိုစူဖို့တွေအဲ့ဟာကိုမမာတန်နေထည့်ချင်တာကိုကျွန်တော်ဒီပို့ဆိုရဲပမာဏနဲ့ထည့်ကျင်တော့အဲ့ဒါရရန်အာရုံဆက်ပြီးလိုက်လုပ်နေရတယ်။ပြီးတော့လည်း MTV ကိုလည်းစနစ်တကျရိုက်ချင်တယ်။တစ်ချိန်က5မိနစ်တောင်ကြာသွားဆုံး။